ဒါပေမဲ့ကိုတိုင်းကြရအောင်တာနာတော်ကိုဘာလို့နာထားအောင်စီတင်လို့ကျင်းကျန်တော့တာနာထားပါရအောင်စောင့်ချောင်းတော့အဘဘုရောတရားမင်းကြီးပါဗျာဒီနေ့ဘုရားတပည့်တော်တို့ညာသေးဝါပညာရှင်များမှာဘာဘုရောတရားမင်းကြီးဥဒိမ့်မှာထားပါလို့မြန်မာနိုင်ငံတော်ကြီးကမတရားတော့ဆရာနာဖြင့်တိမ့်ပိုက်ထားတော့ဆရာနာခြင်းအစိုးရကအမြန်ဆုံးလူတိုင်းပြည်လူပုံမှာဖြောက်ချပေးပါဗျာ ဝတ်တုံးတရေမြေဆောင်းနဲ့ပွဲပါခင်ဗျာအလေးပွဲလားဆက်ရတယ်မကပွဲကျန်တယ်ရရဝတ်တုံးတရေမြေဆောင်းနဲ့ပွဲဖြစ်ပါတယ်ခင်ဗျာဘဒကပအကြီးမှာရှိတယ်ဝတ်တုံးတရေမြေရူးကိုစောက်ရှောက်တဲ့ဝတ်တုံးတရေဓမင်းကြီးရဲ့ပွဲဖြစ်ပါတယ်ခင်ဗျာဝတ်တုံးတရေဓမင်းကြီးမြေပနက်ပေါ်၌ယက်တီနေထိုင်ရာတော့ခုနှစ်သားသမီးတို့ဤစိတ်ဆင်းရဲတော့ကကိုကြားပါတာတော့ကကိုအပူတော့ကကိုပေးတော့ မင်းအောင်နိုင်ရတဲ့ကွာဆရာနာရှင်အစိုးရအပေါင်းပါစုကိုအင်းငယ်ဘောကနေအမြန်ဆုံးဖယ်ရှားရှင်းလင်းပေးတော်မူပါဗျာဒါလေးဘိုးဘိုးကြီးပါဒါလေးဘိုးဘိုးကြီးပွဲကအင်းငယ်ပေးပါခင်ဗျာဟုတ်တယ် နာလေတိုင်းဒေသကြီးတရုတ်ကိုအပိုင်ဆိုးရေးစောင့်ရှောက်တော်မူသောမာလေဘိုးဘိုးကြီးပါဖရာဒေရင်နက္ခတရားကျွမ်းကျင်သောပုံနာမြတ်ဖြစ်တော်မူသောမာလေဘိုးဘိုးကြီးမှာနက္ခတရားချိန်မာလို့မကောင်းသောဂျိုစီဂျိုနိုင်ဂျိုညဂျိုစိုးပြားကိုဖယ်ရှားရေးယနေ့ချိန်မာစားရေးအများပြည်သူတောက်တာသောအလိုရှိသောသမရာကြီးနှင့်အမေစုအမြန်ဆုံးလွတ်မြောက်ရေးမြန်မာနိုင်ငံကြီးဒီမိုကရေစီအညာဆုံးရအောင်စောင့်ရှောက်ပေးတော်မူပါဖ
下马一条 A 面比较短喽、哦。下马一条 A 面，好不噶？啊，你都在昆明，你都在昆明，那明明都在昆明，那包底下十个八刀没有，还不二百万块钱？啊，你都在昆明，啊，对，都在昆明，那明明都在昆明，那包底下十个八没有啊？我表不里红的马路，我表比在红比在，我表娃娃红啦啦的，人家钱都没要卡，困难咋的米？生意钱大钱，生意加把钱的，人家那样多钱的，你太那样对，我搞到呗，我搞到呀，旅游嘛的时候，你包，那得劲，那得好呢，拍下拍了木吧拍呀。阿爷老母，阿爷老母，阿爷老母，阿爷老母。哪是养的嘛？啊，不要不要，身体哪是养的嘞？我不是身体的。我不是身体的，我不能你们。看一下吧。
看看哪儿。等一下等一下